မင်္ဂလာပါဗျာကျွန်တော်ရော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ဖန်ဆင်းခံရတဲ့သတင်းစာဆရာဦးကျော်မင်းဆွေနဲ့အမှုပညာရှင်တို့ပြန်လည်လွတ်မြောက်လာပြီဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ပေါ့မ905ကာချင်းနဲ့အမှုဖွင့်တရားစွဲခံရပြီးတော့ဖန်ဆင်းထိမ့်သိမ်းခံထားရတဲ့သတင်းစာဆရာဦးကျော်မင်းဆွေကတော့ဇူလိုင်လ9ရက်ညပိုင်း7:00ကပြန်လည်လွတ်မြောက်လာတယ်လို့မိသားစုနဲ့နေဆက်သူတွေကအတည်ပြုပြောပါတယ်။ဥကြောင့်မင်းဆွေကတော့သူ့ကိုဆွဲဆိုထားတဲ့အမှုအတွက်ထောင်ထဲကနေတရားရင်ဆိုင်နေရတဲ့အချိန်မှာပြန်လည်လွတ်မြောက်လာခဲ့တာပါ။ဥကြောင့်မင်းဆွေဟာ The White Weekly အပတ်စဉ်ထုတ်ကြတဲ့ရဲ့ Editor ချုပ်အဖြစ်နဲ့တာဝန်ယူခဲ့သူဖြစ်ပြီးပြည်ရင်းမှာသတင်းစာဆရာတောင်းအဖြစ်လူသိများသူလည်းဖြစ်ပါတယ်။ဥကြောင့်မင်းဆွေအပြင်အလုတ်ကျန်တဲ့ထောင်ထဲ၃နှစ်ချမှတ်ခံထားရတဲ့တရုတ်ဆောင်မြေကြီးနဲ့ပြန်လည်လွတ်မြောက်လာပြီလို့နေဆက်သူတွေကအတည်ပြုပြောကြသလိုအခုဖြစ်သူကလည်းလူမှုကွန်ရက်ကနေပြောဆိုထားပါတယ်။ပြီးခဲ့တဲ့ဇွန်လကမြပချီကိုအင်းစိန်ထောင်တွင်စစ်ခုံရုံးကနေအလုံချမ်းနဲ့ထောင်တန်း၃နှစ်ချမှတ်ခဲ့တာပါအခုထောင်တန်းချမှတ်ခံရပြီးတလကန့်အကြမ်းတွင်ပြန်လည်လွတ်မြောက်ခဲ့တာလည်းဖြစ်ပါတယ်ပုံမှန်905ကကြီးနဲ့အမှုဖွင့်ခံခဲ့ရတဲ့သတင်းစာဆရာဦးကျော်မင်းဆွေအပါအဝင်အမှုပညာရှင်တချို့ကတော့ကမ်ဘရူပစီကြီးရွာလေကြောင်းတိုက်ခိုက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ရဲ့လူမှုကွန်ရက်မှာအနက်ရောင် profile ပြောင်းလဲတာနဲ့ပတ်သက်ပြီးတော့မန်နေဂျာဖော်ပြခဲ့တဲ့အတွက်ဖန်စီတရားဆွဲဆိုခံထားရတာလို့ဒီဆက်သူတချို့ကစော်ပိုင်းမှာပြောခဲ့ပါတယ်။ပြီးခဲ့တဲ့အေပယ်လာအဲရီရဲ့အတွင်ဖန်စီခံရတဲ့တရုတ်ဆောင်မြတ်သူတို့တေးသန့်ရှင်ရွှေသိန်းနဲ့မီလာတန်စင်တို့ဟာလည်းဒီနေ့မှလည်းပြန်လည်လွတ်မြောက်လာပြီလို့ Telegram Channel တွေကဖော်ပြနေတာတွေ့ရပါတယ်ရှင့်။ဆက်ပြီးတော့မန္တလေးမှာကလေးငယ်တွေမကြာခဏပျောက်ဆုံးနေတဲ့ဆွေချောင်းကိုဖော်ပြပေးကြပါရစေ။မန္တလေးတိုင်းမန္တလေးမြို့ပေါ်နဲ့အနီးဝန်းကျင်ရွှေကွက်တွေမှာကလေးငယ်တွေမကြာခဏပျောက်ဆုံးနေတယ်လို့မြို့ကံပရဟိတအသင်းနေစီကသိရပါရစေ။ဇူလိုင်လအစပိုင်းမှာတင်ပျောက်ဆုံးနေတဲ့ကလေးငယ်6ယောက်ခန့်ရှိပြီးတော့14နှစ်နဲ့10နှစ်ကြာကလေးငယ်တွေလည်းဖြစ်ပါရစေ။ကလေးတွေကိုအပြင်ထွက်ဇင်းဝယ်ခိုင်းတဲ့အချိန်ကြောင်းသားကြောင်းပြတ်အချိန်တွေမှာအများဆုံးပျောက်ဆုံးနေတာဖြစ်ပါရစေ။မြို့ကံပရဟိတသမားတအုပ်ကတော့ကျွန်တော်တို့ကိုလိုင်းပေါ်တင်ပေးဖို့အကူအညီတောင်းလာတာတွေ9ယောက်6ယောက်လောက်ရှိတယ်။တရတလောက်ဆိုရင်10ယောက်ကကြော်ပြီပြန်တွေ့တာတွေရှိတယ်လို့မတွေ့သေးတဲ့ကလေးတွေလည်းရှိတယ်လို့ဆိုပါရစေ။ဒူစရိုက်သမားတွေကကလေးတွေကိုလင်ညာခေါ်ယူပြီးတော့ဝှက်ထားတဲ့ရွှေတွေချွတ်ယူတာတွေရှိတယ်လို့မန်လေးမျိုးကန်တွေကဆိုပါရစေ။မန်လေးမျိုးကန်တအုပ်ကတော့ကျွန်တော်တို့အိမ်သားကကလေးမလေးကိုမိမတယောက်ကဖះမရရချင်းလို့လိုက်ခဲ့ပြီးလို့ဆိုပြီးတော့မိမတွေမသိခင်ခေါ်သွားတယ်။ကလေးမပါတဲ့ရွှေတွေကိုချော့တောင်းပြီးတော့ကလေးကိုပြစ်ထားခဲ့လို့ပြန်တွေ့တာကလေးကိုလူကြီးတွေကဘာလို့ရွှေတွေပေးလိုက်တယ်မိတော့ကလေးကသူ့ဘာကြောင့်ပေးလိုက်လဲမသိဘူးတဲ့တိုးစင်းတိုးပြီးခေါ်တယ်လို့တော့ပြောကြတာပဲလို့ဆိုပါတယ်။ခက်ကလာမကောင်းတဲ့အချိန်မှာအရွယ်မရောက်သေးတဲ့ကလေးငယ်တွေကိုကျောင်းသားကျောင်းပြန်ဂရုစိုက်ဖို့ကလေးတွေကိုအုတ်ထိန်သူမပါဘဲနဲ့အပြင်မထွက်စေဖို့မြို့ကံပရဟိတအဖွဲ့တွေကပြောဆိုထားပါတယ်ရှင့်။ဆက်လက်ပြီးတော့အမြန်လမ်းမှာလမ်းဘေးပေရီယာတုံးကိုဝင်တိုက်ပြီးလို့လူတအုပ်ကွယ်လွန်ပြီးတော့6ဦးတန်ရာရရှိသွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရန်ကုန်မန္တလေးအမြန်လမ်းမှာကြီးမိုင်တိုင်အမှတ်353နဲ့354ကြားမှာဇူလိုင်လ10ရက်ဒီနေ့မနက်6နာရီလောက်ကအဖြူရောင်ရင်တစည်းလမ်းဘေးပေရီယာတုံးကိုဝင်တိုက်ပြီးတော့မြသားတအုပ်ကွယ်လွန်ကကလင်းငယ်တအုပ်အပါအဝင်လူ6ဦးတန်ရာရရှိခဲ့ကြောင်းသိရပါမယ်။အဲ့ဒီရှင်ဟာအရှင်မထိန်နိုင်ပဲနဲ့လမ်းဘေးတန်ပေရီယာတုံးကိုဝင်တိုက်မိသွားပြီးတော့ရှင်ဘောပါအမျိုးသား9ဦးအမျိုးသမီး4ဦးနဲ့ကလင်းငယ်တအုပ်လိုက်ပါလာတဲ့အနက်မှာအမျိုးသား3ဦးနဲ့အမျိုးသမီး2ဦးကလင်းငယ်တအုပ်တို့ဒဏ်ရာအသေးသေးရရှိခဲ့ပြီးတော့အမျိုးသားတအုပ်ကွယ်လွန်ခဲ့ကြောင်းတီးကုန်းအမြန်လမ်းမိသက်စကန်တာကသိရပါမယ်။ဒီဖြစ်စဉ်ကနေကွယ်လွန်သူတအုပ်နဲ့ဒဏ်ရာရရှိသူမစိုးရွာ6ဦးကို192အမြန်လမ်းလူနာတင်ရင်နဲ့မိထေလာပြည်သူစေယုံကိုပို့ဆောင်ထားကြောင်းသိရပါမယ်ရှင်။ဆက်လက်ပြီးတော့ဒူမောင်းလေဆိုင်အလက်ထရစ်ဝန်ဝေးရဲ့ပြဿနာအဖြစ်ပေါ်ထွက်လာပြီဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ပြီးခဲ့တဲ့ဇွန်လ29ရက်နေ့ကြာသပတေးနေ့မနက်7နာရီခွဲအချိန်ကဒူမောင်းလေဆိုင်မှာနှကောစီတမရက်ပြည်နယ်ကိုလေရင်နဲ့လိုက်ပါမဲ့မြို့သမီးတအုပ်ဟာဆက်လက်ကအလက်ထရစ်ဝော့ဝင်းညက်ပြီးတော့ဘဲဘက်ဒူတစ်ဖက်ခြေထောက်ပြက်ကဆုံးရှုံးသွားခဲ့ကြောင်းသိရပါဗျ။ဒီခီးတဲ့ကိုတက်ဆိုင်ရာကစေယုံကိုပို့ဆောင်ပေးခဲ့ပြီးတော့နေစိတ်ကတာဝန်ရှိသူတွေကစေဘိုးတွေကိုကြားခံပေးခဲ့ပါဗျ။တစ်ဆက်တည်းမှာနေစိတ်ကအာနာပိုင်တွေကစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးအပြေရှာလိုက်တဲ့အခါမှာတော့ဆက်လေကရဲမှာမူလီတွေပျောက်နေလို့စစ်ဆေးတွေ့ရှိခဲ့ပါဗျ။ပုံမှန်ဆိုရင်တော့ဆက်လေကပန်းတွေတစ်ခုချင်းစီကိုမူလီလေးလုံးနဲ့ကြက်ထားရပြီးအခု electric walk walk မှာမူလီ၃လုံးပျောက်ဆုံးနေတာဖြစ်ပါတယ်အဲ့ဒီအမျိုးသမီးစင်းနေလိုက်ပါလာတဲ့ပန်နဲ့မှာမူလီတစ်လုံးပဲကျန်ရှိတော့တာဖြစ်ပါတယ်သူမအဲ့ဒီပန်နဲ့ပေါ်ချင်းနေလိုက်တဲ့အခါမှာတော့ကျွန်ကျသွားကခြေထောက်ညက်သွားခဲ့တာဖြစ်ပါတယ်ခင်းဆောင်အိမ်နဲ့မတန်းဆိုင်ပါဘူးလို့ကာစီဆတ်တောင်သူရဲ့ဓာတ်ရုပ်ပေရဌာနကတွဲဖက်ပါမောက်ခါကဆိုပါတယ်ဒီချင်းရကိုတယူပို့ဆောင်ရေးဝန်ကြီးဌာနနဲ့ထိုင်းအင်ဂျင်နီယာတောက်သူအင်ဂျင်နီယာကောင်စီနဲ့ CN Hitachi ကုမ္ပဏီတို့ပါဝင်တဲ့စုံစမ်းစစ်ဆေးရေးကော်မတီကစစ်ဆေးခဲ့ကြတာဖြစ်ပါတယ်။
ဆက်လက်ပြီးတော့ထိုင်းကိုအမ်အိုယူစနစ်နဲ့တွဲရင်ဝန်ဆောင်ကများဆုံး၃သိန်းနဲ့ဘတ်9000ကျော်သာတက်မှတ်ထားပြီးမြန်လက်တွဲမှာ၃သိန်း၄၀ထိကုန်ကျနေတဲ့ဆွဲချောင်းကိုဖော်ပြပေးကြပါမယ်။ထိုင်းကိုအမ်အိုယူစနစ်နဲ့တရားဝင်အလုပ်သွားလုပ်မဲ့လုပ်မှာတရားကတော့ဝန်ဆောင်ကအပြင်နဲ့ငွေကြေး၃သိန်းနဲ့ကျန်းမာရေးအမကန်များဆုံးဘတ်9000ကျော်သာကုန်ကျမှဖြစ်ပေမဲ့လက်တွဲမှာမြန်မာငွ
ဒီနေ့ထိုင်းအက်စ်အက်စ်ဘီအကျုံးဝင်လုပ်ငန်းဖြစ်ပါကလွန်ခဲ့တဲ့ရက်ကတုံးသိန်းနဲ့၅တော့၃၉၀ဘတ်ကုန်ကျမှာဖြစ်ပြီးအက်စ်အက်စ်ဘီအကျုံးဝင်လုပ်ငန်းဖြစ်ရင်မြန်မာငွေ၃သိန်းနဲ့ဘတ်၈၆၀၀ကုန်ကျမှာဖြစ်တယ်လို့သိရပါတယ်အကယ်၍အေဂျင်စီတွေအနေနဲ့သတ်မှတ်နှုန်းထားတဲ့ပုံပြီးကောက်ခံနေရင်ဝန်ဆောင်ခအဖြစ်ပေးရတဲ့နှုန်းထားကိုထောက်ထားတတ်သိန်းနဲ
ရှင်းအားစေတာကိုကြမှာဖြစ်ပေမဲ့ပြင်ပမှာတကယ်ကိုကြမှုကတော့အေဂျင်စီကိုပေးရတဲ့နှုန်းကလည်းအမေရိကန်ဒေါ်လာတစ်ထောင်900ကနေ ဒါပြင်စပေးရှောင်းတွေကကလေးတွေနဲ့တက်ကြီးပိုင်းတွေဟာဇူလိုင်လ၁ရက်လောက်ကနေစတင်ပြီးတော့ချောင်းဆိုးတာခေါင်းကိုက်တာကိုပူတာအသားတွေနာကျင်တာအစားတောက်ကြတာတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။ရခိုင်ပြည်နယ်ကိုကိုကြီးကေစိသွားရောက်ဆောင်ရွက်ပြီးပြင်ပပအဖွဲ့အစည်းတွေအနေနဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးပေါင်းဆက်ညီနိုင်ရေးကော်မတီစီကိုအသိပေးတင်ပြပြီးမှသွားရောက်နိုင်မယ်လို့သက်ဆိုင်
ဲ့ထားတဲ့ရွှေပြောင်းအလုပ်သားတွေရဲ့ကလေးငယ်တွေအတွက်ကြားမှာကြောင်းသားဥယျာဉ်နှစ်ဆကျော်များလာတယ်လို့သိရပါတယ်။ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FVT ကဖွင့်လှစ်ပေးထားတာဖြစ်ပြီးတော့အရင်ကကြောင်းသားဥယျာဉ်300ကျော်ရှိခဲ့ရာကနေအခုတော့ကြောင်းသားဥယျာဉ်တွေဟာ650ဝန်းကျင်ထိရှိလာပြီလို့လည်းဆိုပါတယ်။ကျောင်းသားရေအတွက်များလာတဲ့အတွက်ငွေကြေးအထောက်ပံ့ကအစ
ဆရာဆရာမှာငှားရနိုင်ဖို့အစီအစဉ်ရတာပါចောင်းသားတွေကိုအကျိုးပို့လုပ်ပေးတဲ့ចောင်းကားတွေဆိုရင်လည်းနှစ်ခါသုံးခါပြန်ကြိုပြရတာရှိပါတယ်လုံခြုံရေးကတော့လက်တလုံးစစ်ချရပါတယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်း FET ကဦးထုတ်ချက်ကဆိုပါတယ်ပြီးခဲ့တဲ့ဇွန်လ3ရက်နေ့ကလည်းထက်တန်းចောင်းတက်ဖွင့်လှစ်ပွဲပြုလုပ်ခဲ့ပြီးတော့ဖန်ကခရိုင်ကဒုတိယမြို့တော်ဝန်တာမကပဲနဲ့ထိုင်းနိုင်ငံဆိုင်ရာဂျပန်တန်ယုံဒုတိယတာဝန်ခံရောနိုင်ငံကျော်တင်းဆောင်ဌာနပါတက်ရောက်ဖွင့်လှစ်ပေးခဲ့တယ်လို့သိရပါတယ်ရှင်